ကျွန်တော်တို့လင်းကြီးကတူတယ်တူတယ်ဆိုပေမဲ့တူနေသေးတယ်တူနေသေးတယ်ဆိုပေမဲ့ဟိုသူများနှစ်ပေါက်အောင်ထက်ကျွန်တော်ပူရင်းနေတယ်။ဘာလို့အခုဆိုကျွန်တော်ကတကားနဲ့တူတူရိုက်လာအောင်တကားနဲ့တူရိုက်တော့နှစ်တိုင်းတွေ့တယ်မတွေ့ရမှရှိဘူး။ဆိုတော့ကျွန်တော်တို့တိဆောက်ထားတဲ့ဒီဟာလာတူလာနည်းနည်းလေးနဲ့ကျွန်တော်တို့တိဆောက်ထားတဲ့ relation ဟာတော်တော်ကြီးကိုခိုင်းပါနေတယ်ပေါ့အဲ့လိုပဲပြောအောင်ပေါ့။လူချမ်းဆိုတော့လေလူချမ်းလို့ပဲပူပန်းတာ။နည်းနည်းကျွန်တော်my date တင်လာနဲ့သူ reply လာပြီလာပြီဆိုတော့အေးဘာလို့စကားရရန်လာပြောနေရလဲပေါ့နော်ပြီးတော့မှ तू ကနောက်ပိုင်းကျမှညီမလည်းအခုဘာလို့ဒီလောက်ထိကြောင်းရှိကြောင်းချပြီးစကားရလာပြောနေလဲဆိုတော့ညီမလည်းတိမာပေါ့အဲအဲ့လိုမျိုးတွေလာလာကြီးစစကားအာဒီနေ့ဘွဲကဟို Olympic Sport Collection ပေါ့နော်အဲ့ရနေမှာ Warriors နဲ့ Rhino Sport ဝဲပေါ့နော်အဲ့နှစ်ခုရဲ့ brand နဲ့ပတ်သက်ပြီးကျွန်တော်ကိုနောက်ပိုင်းမှာအလုပ်တွေအများကြီးကျွန်တော်တို့အတူတူဆက်လုပ်ဖို့တော့ပေါ့နော် brand ambassador ကျွန်တော်ကိုခန့်အပ်တဲ့ဝယ်ပါဟုတ်ပြောတာပေါ့ဆိုတော့ဒီ brand ကဟိုကျွန်တော်တို့အမြဲအားပေးနေရတဲ့ brand လေဒီ ambassador မဟုတ်ဘဲလေကျွန်တော်ကဒီတိုင်းကိုယ်တိုင်ကိုဝယ်သုံးနေရတဲ့ brand လေဆိုတော့အရန်ကြိုက်တဲ့ brand ထဲမှာပါတာပေါ့ဆိုတော့သူတို့ image ကအစိုးရတွေကရှိထားပြီးသားဒီ brand image ကဟိုကျွန်တော်နဲ့ဒီလို ambassador အလုံးမလုပ်ဘဲဒီတိုင်းနေလေဒီ brand တွေကဟို high quality နဲ့တကယ်နာမည်ကြီး brand တွေဖြစ်ပြီးသားလေဆိုတော့အဲ့လိုမျိုးဟိုဘယ်လိုခေါ်မလဲ international brand ကနေမှကျွန်တော်တို့အခုလိုရုံကြီးကြီးနဲ့အလုပ်လုပ်ဖို့လာပြီးတော့အလုပ်အပ်တဲ့အတွက်ကျွန်တော်ကအယံဝမ်းသာတာပါအယံကိုဂုဏ်ယူပါတယ်ဘာလို့လဲဆိုတော့သူအယံကြိုက်ရတဲ့ brand တစ်ခုလုံးရဲ့ ambassador ဆိုတော့ဂုဏ်ယူပါတယ်ကျွန်တော်တို့အရွယ်ရောက်ပြီလေနော်အဲ့ဒါဆိုကျွန်တော်တကယ်ကြီးအချင်းအောင်ရင်ချမ်းတော်မှမကြသေးဘူးလေဘွဲကလုတ်သွားပြီဆိုတော့ကျွန်တော်လဲသူ့နောက်ကိုအမိလိုက်ရတော့မယ်လေနော်ပြောဟိုကိုကြီးရထားတဲ့မျိုးသမီးလည်းဖြစ်တာ哦တသက်လုံးစာကိုရထားတဲ့မျိုးသမီးလည်းဖြစ်တယ်ပြီးတော့ဟိုကျွန်တော်တို့ free တခုတည်းအတူတူပဲဗျာဒီလောကသားလည်းပဲသူလည်းရုပ်ရှင်ပြောဆောင်မယ်ဆိုတော့ဟိုနားလည်းမလို့အများကြီးကျွန်တော်တို့တိဆောက်ပြီးပြီဆိုတော့ကျွန်တော်တို့ရှေ့ဆက်ပြီးတော့ဟိုလက်တွဲဖို့ပဲကြံတော့တာပေါ့ဟုတ်ကျွန်တော်တို့လင်းစီကတူတယ်တူတယ်ဆိုပေမဲ့တူနေသေးတယ်တူနေသေးတယ်ဆိုပေမဲ့ဟိုသူများနှစ်ပေါက်အောင်ထက်ကျွန်တော်ပူရင်းနေတယ်ဘာလို့အခုဆိုကျွန်တော်ကတကားနဲ့တူတူရိုက်လာအောင်တကားနဲ့တူရိုက်တော့နှစ်တိုင်းတွေ့တယ်မတွေ့ရမှရှိဘူးဆိုတော့ကျွန်တော်တို့တိဆောက်ထားတဲ့ဒီဟာလာတူလာနည်းနည်းလေးနဲ့ကျွန်တော်တို့တိဆောက်ထားတဲ့ relation ဟာတော်တော်ကြီးကိုခိုင်းပါနေတယ်ပေါ့အဲ့လိုပဲပြောအောင်ပေါ့ဘယ်လိုပြောမလဲလူကြီးဆန်နဲ့အလိုလဲလိုက်တယ်အဲ့ဒါကြောင့်ပြီးတော့ချစ်လို့ပါချစ်လို့ချစ်လာတယ်တော့ official ချပြတော့အတိတ်ဆုံးဖြစ်နေတယ်ပြန်ချစ်ပါတယ်ညာချစ်ပါတယ်တကယ်ကြီးလို့ပြောကြတယ်ပြောကမ္ဘာလိုက်တော့နာဦးမစင်းသားနဲ့ပြင်းနေပြန်တယ်မျိုးလူချမ်းဆိုတော့လေလူချမ်းလို့ပဲပူပန်းတာနည်းနည်းကျွန်တော်တဲနည်းပြောတယ်ဇာတ်ကားသွားပြတယ်တဲနည်းနည်းကြားတယ်တဲနည်းနည်းကြားတယ်အဲ့လိုတေးတေးချာချာမဟုတ်ဘူးဟာဒါဘာပြောတာလဲဒီပိုင်းဖြစ်ကုန်လားဒါဘာပြောလဲဇာတ်ကားပြောတာလားဒီပိုင်းကိုယ့်ဘာပြန်စင်းစားနေရတယ်အဲ့လိုမျိုးတွေဇာတ်ကားပြောတာပြောပါပြောလို့ရပါတယ်မလုပ်လို့ပြောနေတယ်ဟာလေသူကနေတိုင်းစကားလာပြောတယ်my date တင်လာနဲ့သူ reply လာပြီလာပြီဆိုတော့အေးဘာလို့စကားရရန်လာပြောနေရလဲပေါ့နော်ပြီးတော့မှ तू ကနောက်ပိုင်းကျမှညီမလည်းအခုဘာလို့ဒီလောက်ထိကြောင်းရှိကြောင်းချပြီးစကားရလာပြောနေလဲဆိုတော့ညီမလည်းတိမာပေါ့အဲအဲ့လိုမျိုးတွေလာလာကြီးစစကားအဲ့လိုမျိုးစိတ်ဝင်စားရင်ချစ်စိတ်ဝင်စားရင်ချစ်ပြေပြန်ပေးအဲ့လိုပြောတော့စိတ်မဆိုးပါဘူးလေတစ်ချက်ရုပ်တရက်တော့ကြောင်းပါဟဲ့ဘာလဲပေါ့ရုပ်တရက်ကြီးပေါ့ဒါကြီးစစကားလားဘာလဲရန်ရှာလားလားဒီပိုင်းဖြစ်ကုန်ဟုတ်ကောကတည်တဲ့အတိုင်းပဲလေအရင်တည်းကလည်းရာရုပ်လည်းအကိုအကြောင်းတည်တာအကိုကဟောဟောတိုင်းတိုင်းသမားလေတည်ရမလားတိတ်အဲ့လိုကြီးပဲနေပါလေတိတ်အဲ့လိုများတတ်တယ်လည်းမဟုတ်ဘူးအဲ့လိုဟိုဟန်နေပါတိတ်ဆောင်တတ်တယ်လည်းမဟုတ်လေအလုပ်တွေလည်းတော်တော်များတယ်ကွာသိလားအကိုမှလည်းအဲ့လိုရှုပ်ချက်တွေခံနေတာအဲ့တော့ဒီသူမအပြင်တခြားမိန်းကလေးလည်းမရှိဘူးကွာပြောချင်လည်းမရှိဘူးအကိုမှသူပဲသူ့တော့မနှဲချင်လို့ပြီးစကားပြောနေရတာဆိုတော့သမီးသားကစသူ့အပြင်မှာတွေ့ပြီးတော့သဘောကျသွားပြီးတော့စကြောက်ပြီဆိုတော့အချိန်တစ်ခုကပေးရတာသူအပေးပြီးအဲ့လိုပြောနေအဲ့နဲ့ငါအရင်အဲ့လိုပြောနေရင်လည်းမထူးပါဘူးငါပြောမှရတော့မယ်လို့ဆိုပြီးတော့အဲ့ဒါပြောနေတာကိုယ်စီလည်းကိုယ်တေချောင်ပြင်ဆင်ရတာပေါ့နော်ကိုယ်စီလည်းကိုယ်တေချောင်ပြင်ဆင်တာငါတေချာသွားပြီငါတို့တေချာသွားငါတကယ်ချက်သွားပြီငါတကယ်လက်ထပ်ဖို့အတိပါတေချာသွားပြီးတော့ဒီလောကသားအချင်းချင်းဖြစ်တဲ့အတွက်ပြီးတော့စကားပြောနေတဲ့သူ့စိတ်ကိုဘေးတည်လာတော့တော်တော်နားလည်မှုသူပေးနိုင်တယ်ပေါ့နော်တော်တော်ပေးနိုင်တယ်နားလည်မှုအဓိကအခုအလုံများတဲ့ပြဿနာပေါ့ဒါသူအသီးဆုံးပါနော်စနေလုံးတွေဆိုသူ့အတွက်တော့အချိန်မရှိဘူးလုံရမ်းများတဲ့ပြဿနာသူနားလည်ပေးနိုင်တယ်ဆိုတော့အဲ့ဒါနဲ့ကဲပြောပြီကွာလို့ဆိုပြီးတော့ပြောလေသိရမလားဟိုရုပ်ချမ်းစိတ်ချမ်းလေလူကလေဆိုတော့ဘလို့နုနုရွရွကိုရှာမှမသိဘူးလေသိရမလားအဲ့တော့
ဘာပြောမှမသိတာနဲ့အင်းညီမလေးလည်းသဘောပေါက်မှာပါလေပါပြစ်သွားသိမလားအဲ့ကွက်ကြီးတုံးလိုက်တော့မတက်နိုင်ဘူးကန်ကောင်းလို့ရလားကန်ကောင်းလို့ကန်ကောင်းလို့တကယ်ကန်ကောင်းလို့ဘုနာပြောလို့ပါအာသူကအခုအတွင်းစိတ်ကိုသူသိသွားတာအခုအပြင်းမန်းကိုသူကြည်လာမဟုတ်ဘူးညီမလေးသူအခုအတွင်းစိတ်ကိုကြည်တာပြောပါတော့ပဲချင်းမသိပါအဲ့လိုတွဲပြီးတော့မှအခုအရန်ချစ်ပေးရခြင်းကြောင့်မသိပါဘူး။ကိုကတွေ့ခဲ့တာရုပ်ရှင်ကားရဲထဲမှာကြတော့အဲ့လိုလူကျန်းပုံစံကြီးတွေပဲတွေ့ခဲ့ရလေ။ဟာအပြင်မှာဒီလိုမျိုးကြီးလားပေါ့။ပြောမှနောက်ပိုင်းကျမှအဲ့လိုစကားတွေပဲပြောပြရင်းနေမှသူစိတ်ကိုသိလား။နုနုညံ့ညံ့လေးပါ။အဲ့ဆိုစပြီးတော့ဒီချစ်ပေးရခြင်းအရင်မသိသေးဘူး။မသိသေးဘူးအလောက်ကြီးကြီး။အဲ့ဆိုဘာလို့ပေးခဲ့တာ?ဟမ်?ချစ်လို့။ဆရာမရချင်းယူတော့ဆုံးနေလား။အဲဒီမှာပါနီးနေပြီနီးနေပါပြီနီးနေပြီဆိုတော့ဟိုသူ့အလုပ်လေးတချို့မပြတ်သေးတာလေးရှိလို့အဲသူ့အလုပ်တချို့ပြတ်တဲ့အချိန်မှာအခုစီစဉ်ရမှာပေါ့သူသူ့အလုပ်လေးတစ်ချက်စောင့်နေရတယ်ဟုတ်ငယ်ချင်းအောင်ရကြဘူးလိုက်ချင်တာပေါ့အဲ့ဒါအမှန်ပဲအဲ့ဒါထိတ်ဆုံးပါပဲအောင်ညာတို့ကလေးရတော့မှကိုရီးယားမင်္ဂလာဆောင်ဆိုလဲရမှာမဆိုးပါဘူးသူကလေးကိုဘန်းကျဲခိုင်းလိုက်ပါမနော်နော်နော်အောင်ကလေးအောင်ငါဘွဲဘန်းမင်္ဂလာဘန်းကျဲပြီးတော့ပတ်တည်ဒါလည်းသိပြီလားမနော်